ပါတယ်ဒီအားလုံးနဲ့မင်္ဂလာပါခင်ဗျာဒီကနေ့လွတ်တော်ကုသေလောင်းမင်းဆက်အစီအစဉ်ကနေပြီးတော့ပါဝင်မဲ့သူကတော့ကျွန်တော်တိုင်းတင်ငန်းကျုံမြို့နယ်မဲဆွေနာနယ်အမှတ်1ပြည်သူ့ရှေ့ဆောင်ပါတီကနေပြီးတော့ဝင်ရောက်ရှင်ပြိုင်နယ်ဒေါ်ဟန်ဦးခင်ပဲဖြစ်ပါတယ်ဒေါ်ဟန်ဦးခင်မင်္ဂလာပါခင်ဗျာမင်္ဂလာပါရှင့်ပထမဦးဆုံးအနေနဲ့လွတ်တော်နိုင်ငံရေးတဲ့
လို့ပြီးနောက်ပြီးတော့အလုတ်ကန်အခွင့်အလမ်းနေနေပါနေတယ်လူငယ်တွေကျမတို့ဟိုလူငယ်ခွန်အားရှိတဲ့လူငယ်တွေပေါ့နော်ခွန်အားရှိတဲ့လူငယ်တွေမိတို့ရဲ့ရပ်ရွာတွေကိုစွန့်ပြီးတော့တခြားနိုင်ငံတွေမှာသွားပြီးတော့အလုတ်လုတ်ကန်နေကြရတယ်ဒါနိုင်ငံအတွက်အင်မတန်နစ်နာပါတယ်ဘာကြောင့်လဲဆိုတော့လူဆိုင်အရင်းမြစ်ဆိုတာနိုင်ငံအတွက်အရေးကြီးဆုံးအရင်းမြစ်ဖြစ်ပါတယ်ဒီအရင်းမြစ်တွေနေ့စဉ်စီစဉ်ပြီးတော့တခြားနိုင်ငံတွေကိုဂျိုးစိတ်နေရတာကျွန်တော်တို့နိုင်ငံအတွက်ဒါအင်မတန်နစ်နာပြီးတော့အင်မတန်ဝမ်းနည်းစရာကောင်းပါတယ်အဲ့တော့နိုင်ငံခြားဒီကိုယ်နိုင်ငံထဲမှာပဲလူငယ်တွေအလုတ်ကန်တွေပြန်ပြီးရရှိဖို့မိမိနေရက်ကိုပြန်လဲအခြေချနိုင်နောက်တစ်ခုကစီးပွားရေးနဲ့ဆိုင်တဲ့မူဝါဒတွေပြန်စီရွေးဆွဲနိုင်ဖို့နောက်ပြီးတော့ကျမတို့တိုင်းဒေသကြီးကျမတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့အတွက်ရန်ကုန်တိုင်းဒေသကြီးထဲမှာပြည်သူလူထုအတွက်အကျိုးရှိမဲ့စီမံကိန်းတွေဖော်ဆောင်နိုင်ဖို့နောက်တစ်ခုကပြည်သူအတွက်သုံးနေတဲ့စီမံကိန်းတွေလုပ်နေတဲ့စီမံကိန်းတွေမှာပြည်သူ transparency ရှိရှိကိုယ်နိုင်ငံတော်မှုရှိရှိပြည်သူတွေသိရှိခွင့်ရဖို့နောက်ပြီးရက်ရွာခွင့်မျိုးထိုးတက်ဖို့အဲ့ဒါကြောင့်ကျမတိုင်းဒေသကြီးလွှတ်တော်ကိုစားပြုပြီးတော့ဝင်ရောက်ရှင်ပြန်ရတာဖြစ်ပါတယ်ရှင်။ဟုတ်ကဲ့။အရင်ကရောနိုင်ငံရေးဖြတ်သန်းမှုတွေဘယ်လောက်ထိရှိကြလဲဆိုတာကိုပြောပြပေးပါဦး။ဟုတ်ကဲ့အဲကျမရိုးရိုးသားသားပြောရရင်တော့ကျမကစီးပွားရေး background ကလာရလို့ဖြစ်ပါတယ်ဒါပေမဲ့ကျမယုံကြည်တာကတော့ကျမတို့ဘလို့အရေးကိစ္စတွေကိုဆောင်ရွက်မှာနိုင်ငံရေးအေးလို့သတ်မှတ်တာလဲဆိုတာမေးစရာရှိတယ်ပေါ့နော်ကျမတို့တွေအကုန်လုံးနိုင်ငံရဲ့အရေးကိုတစ်ဖက်တစ်လမ်းကနေပြီးတော့ပါဝင်ဆောင်ရွက်နေတဲ့လူတွေအကုန်လုံးကဒါနိုင်ငံရေးကိစ္စတွေကိုဆောင်ရွက်နေတာပါဘာကြောင့်လဲဆိုတော့ဒီနိုင်ငံအရေးဖြစ်ပါတယ်။တမျိုးသားလုံးနဲ့တက်ဆိုင်တဲ့အရေးကိစ္စဖြစ်ပါတယ်။အဲ့လိုခံယူရတဲ့အတွက်ကျမဒီခုနပြောသလိုနိုင်ငံရေးbackground မရှိဘူးဆိုတော့လည်းပဲကျွန်မနိုင်ငံအရေးကိစ္စတွေကိုတက်စွမ်းသလောက်မိမိတက်နိုင်သလောက်ဝင်ရောက်ကူညီခြင်းတဲ့အတွက်နိုင်ငံရေးလောကတွေကိုကျွန်မဝင်လာခြင်းဖြစ်ပါရှင်ပါတီကူလေလောင်းတွေကိုလူသူလူဝေးနဲ့မဲမဆွဲဘူးကထုတ်ပြန်ကြေညာထားတာဆိုတော့အမားတို့တင်ငယ်ညို့မျိုးနယ်မှာဘယ်လိုပုံစံမျိုးတွေနဲ့လှုပ်ဆောင်နေလဲဆိုတာဒီပြောပြပြပါကျွန်မတို့တင်ငယ်ညို့မျိုးနယ်ကဟိုဒီမျိုးနယ်ထဲမှာဆိုလို့ရှိရင် stay at home အစောဆုံးမျိုးနယ်ထဲမှာပါတယ်ပေါ့နော်ဘာလို့ဆိုတော့ positive တွေ့တဲ့လူနာလဲအရင်များတဲ့အတွက်ကျမတို့အစောဆုံးဖြစ်ခဲ့တယ်ဖြစ်ခဲ့တော့သူများမျိုးနယ်တွေမဲဆွယ်ခွင့်ရတဲ့အချိန်မှာကိုကျမတို့ပါတီကမဲဆွယ်ခွင့်ကျမတို့ပေါ့နော်ကိုယ်စားလှယ်လောင်းတွေတင်ငယ်ညို့မျိုးနယ်ကိုယ်စားလှယ်လောင်းတွေမဲဆွယ်ခွင့်မရခဲ့ဘူးပေါ့ဟိုမဲဆွယ်ဖို့အခွင့်အရေးဆုံးရှုံးခဲ့တယ်ဘာကြောင့်လဲဆိုတော့ကျမတို့ကတရားဝင်မဲဆွယ်ခွင့်ရတဲ့ရွေးကောက်ပွဲမတိုင်ခင်2လပေါ့နော်2လမှာကျမတို့မဲဆွယ်ခွင့်ရမယ်လို့ဟိုစူးစမ်းနေတဲ့အချိန်မှာ2ရက်မှာမဲဆွယ်ခွင့်ကာလရောက်ပြီး2ရက်လို့မှာဒီထုတ်ပြန်ချက်ထုတ်ပြန်တဲ့အတွက်ကျမတို့2ရက်ပဲမဲဆွယ်ခွင့်ရခဲ့တယ်ဒီ2ရက်မှာလည်းဘာမှအသေးသေးချာချာမလုပ်လိုက်နိုင်ခဲ့ဘူးပေါ့နော်ပြီးတော့လည်းပဲဒီထုတ်ပြန်ချက်အရာဆိုလို့ရှိရင်ကျမတို့ကဒီ door to door လည်းပဲမဲဆွယ်လို့မရဘူးနောက်ပြီးတော့လို့ရှိရင်အဆောက်အဦတွေထဲမှာလည်းမဲဆွယ်လို့မရဘူးအဆောက်အဦပြင်ပတွေမှာလည်းမဲဆွယ်ခွင့်မရဘူးဆိုတော့အင်မတန်ကြီးမားတဲ့အကန့်အသတ်တွေပေါ့ဒီကန့်အသတ်တွေကြားထဲမှာကျမတို့ရင်ဆိုင်ခဲ့ရတယ်ကျမတို့တင်ငယ်ညို့မြို့နေရတာအစောဆုံးရင်ဆိုင်ခဲ့ရတယ်လို့ပြောလို့ရတယ်ပေါ့သူများတွေမြို့နေတဲ့စလို့ရှိရင်အဲဒီတော့ကျမတို့ကဘယ်လိုလုပ်လဲဆိုတော့လက်တလုံးမှာပေါ့နော်ဒီလိုမျိုးဖြစ်တဲ့ကကျမစဉ်းစားလိုက်တာပါလဲဆိုတော့ကျမတို့ဒီမဲဆွယ်ခြင်းထက်မဲဆွယ်စီယုံခြင်းထက်ကျမတို့ပြည်သူတွေရဲ့ကောင်းကျိုးအတွက်ပေါ့နော်ဘာလို့ပေးနိုင်မလဲဆိုတဲ့ဟာကိုပဲကျမ UTB စဉ်းစားလိုက်ပါတယ်။ဘာကြောင့်လဲဆိုတော့ COVID ကာလမှာကျမတို့ COVID မတိုင်ခင်နဲ့ရလဲပဲပြည်သူတွေစီးပွားရေးခက်ခဲကြတယ်၊စောင့်ဝင်နေကြတဲကြတယ်။ COVID ဖြစ်တဲ့အခါမှာပိုဆိုးလာတယ်ဒီကြက်တဲမှုတွေက။ပြီးတော့ကျမတို့တင်ငယ်ညို့မြို့နယ်လိုမျိုးအခြေခံလူတန်းစားများတဲ့မြို့နယ်မှာဆိုရင်ဒီအကြက်တဲထံကိုကျမတို့ပြည်သူတွေပိုခံရတယ်။ကိုခင်ရတဲ့အတွက်ကျမစဉ်းစားတာကကျမမဲဆွယ်တဲ့အလုပ်ကိုကျမလုံးဝမလုပ်တော့ဘူး။ပြည်သူအကျိုးပြုလုပ်ငန်းဘယ်လုပ်တော့မယ်လို့ကျမဆုံးဖြတ်လိုက်တယ်။ဘာကြောင့်လဲဆိုတော့ကျမဒီနိုင်ငံရေးလောကတွေကိုစောင့်ဝင်လာတဲ့အခါကျမဒီပါတီနိုင်ငံရေးလွှတ်တော်နိုင်ငံရေးဆိုတာထက်ပေါ့နော်။ကျမလူထုနိုင်ငံရေးပဲလုပ်မယ်လို့ကျမဆုံးဖြတ်ခဲ့တဲ့သူတယောက်ဖြစ်ပါတယ်။လူထုနိုင်ငံရေးဆိုတာဘာလဲဆိုတော့ကျမတို့ကပြည်သူလူထုရဲ့အခက်အခဲပေါ့အကြက်တဲတွေကိုကျမတို့နှလုံးသားနဲ့နားထောင်ပြီးတော့ကျမတို့ဘာကူညီပေးနိုင်မလဲသူတို့အတွက်ပါလိမ်းများဖြည့်ဆည်းပေးနိုင်မလဲဆိုတော့တာဝန်ယူမှုတာဝန်ခံမှုကိုဒါကျမတို့လူထုနိုင်ငံရေးကိုသတ်မှတ်ပါတယ်ကျမအဲ့ဒီလူထုနိုင်ငံရေးပဲလုပ်မယ်ဆိုတော့ဆုံးဖြတ်ချက်နဲ့ဒီနိုင်ငံရေးလောကတွေကိုဝင်ခဲ့တာဖြစ်တဲ့အတွက်အခုလိုမျိုးဟိုကိုဗစ်ကာလ stay at home ဖြစ်သွားတော့လဲပဲကျမမဲဆွယ်ရတာတွေဘာမှမလုပ်တော့ဘူးအဲ့တော့လူထုလှုပ်ရှားမှုအနေနဲ့တော့ကျမဈေးကားလုပ်ပါတယ်ဈေးကားဈေးရိတ်မျှပေးဈေးကားပေါ့နော်ဒီဈေးရိတ်မျှပေးဈေးကားကိုကျမဘာကြောင့်လုပ်ဖြစ်လဲဆိုတော့ကျမတို့ရဲ့ဈေးကားမှာဥပမာဆိုလို့ရှိရင်ကျမဥပမာတစ်ခုပြရမယ်လို့ကြက်ဟုတ်တလုံးကိုကျမ90ရှော့ပြီးတော့ရောင်းနိုင်မယ်ဆိုရင်ကျမတို့10လုံးဆိုရင်ကတ်တက်တာသွားမယ်ဒီ900ကကျမတို့ရှိမှဟိုစက်သွန်နေ30သားဝယ်လို့ရတယ်စက်သွန်ပြူဆိုရင်အစိတ်သားဝယ်လို့ရတယ်ပေါ့အဲ့တော့အပြင်မှာဝယ်ရင်ကွန်ပျူစီ1မျိုးပဲရမယ်ကျမတို့စီမှာဝယ်ကွန်ပျူစီ2မျိုးရမယ်ပေါ့အဲ့ဒါကတော့ကျမတို့ကဒီပြည်သူရဲ့ဟို
အရှုံးကိုမျှခံပေးလိုက်တာပေါ့နော်ကျမတို့ကအရှုံးကိုမျှခံပေးလိုက်တာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျမဒီဈေးကောက်စပြီးတော့လောက်တာကမဲဆွယ်ဖို့အတွက်မဲဆွယ်တားမွန်နေတဲ့လောက်တာမဟုတ်ပါဘူးကျမဒီမဲဆွယ်ကာလကြော်လွန်ပြီးတဲ့အချိန်မှာလည်းပဲကျမတို့ရဲ့ဈေးကားကတငယ်ညွတ်ညွတ်နဲ့ပြည်သူလူထုထဲမှာဆက်ရှိမဲ့လူထုလှုပ်ရှားမှုဖြစ်ပါတယ်အဲ့တော့တချို့တွေကကျမကိုမေးကြတယ်လှူပါလားပေါ့နော်ရောင်းမယ်အစားလှူပါလားပေါ့ကျမတို့ကကြတော့ဘာစဉ်းစားလဲဆိုတော့ရေရှည်သွားဖို့စဉ်းစားပါတယ်ရေရှည်သွားမဲ့ sustainable plan ဖြစ်ဖို့လိုပါတယ်ကျမတို့လှုပ်ရှားမှုကဘာကြောင့်လဲဆိုတော့ကျမဒီမဲဆွယ်ကာလလို့ဆိုတဲ့ရေတို့ကာလကိုကြည့်တာမဟုတ်ဘဲနဲ့မဲဆွယ်ကာလကြော်လွန်ပြီးချိန်မှာလည်းပဲပြည်သူ့ကိုအကျိုးတစ်ဖက်တစ်လမ်းအနေနဲ့အကျိုးပြုနိုင်မဲ့လှုပ်ရှားမှုဖြစ်ဖို့ရည်ရွယ်တဲ့အတွက်ကျမတို့လှူထားချက်ကိုအရှုံးကိုမျှခံပေးရတဲ့စနစ်နဲ့သွားမှသာလေကျမတို့ရေရှည်မှာသွားနိုင်မှာဖြစ်ပါတယ်အဲ့တော့ကျမတို့ကတော့အခုလက်တလုံးမှာမဲဆွယ်ရဲ့အလုပ်တွေမလုပ်ပါဘူးဒီဈေးကားလုပ်ပါတယ်ဈေးကားဈေးညပီးဈေးကားလုပ်ပါတယ်တင်ငယ်ညို့ညို့နယ်ထဲမှာရှိတဲ့ရုပ်ဈေးကားလှည့်ပြီးတော့ပြည်သူတွေအတွက်ကိုဈေးတက်တက်တာတာနဲ့အခြေခံစားတောက်ကုန်တွေအသီးရွက်တွေကိုရောင်းမိနေပါတယ်အဲ့ဒါကတော့ကျွန်မလက်တလောလုပ်နေတဲ့လူလူလှုပ်ရှားမှုဖြစ်ပါတယ်မဲဆွယ်လှုပ်ရှားမှုဆိုတာထက်လူလူလှုပ်ရှားမှုပါအဲ့ဒါကိုပဲကျွန်မအာရုံစိုက်ပြီးတော့လုပ်နေပါတယ်တင်ငယ်ညို့ညို့နယ်မှာရှိတဲ့ပြည်သူတွေကဘာတွေအများဆုံးလိုအပ်မယ်လို့ထင်လဲဗျမားနေနဲ့ကိုယ်စလဲဖြစ်ခဲ့မယ်ဆိုရင်ရောသူတို့ကဘာတွေလုပ်ပေးနိုင်လဲဘာပြောရင်းနေโอเคကျွန်မအရေးကြီးဆုံးလို့ခံယူတာကတော့ပြည်သူအတန်အောင်နားထောင်ဖို့နဲ့ပြည်သူနဲ့ဆက်ဆက်မပြတ်ထိတွေ့ဖို့ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်မတို့ဟိုကျွန်မရွေးချယ်ခံမှာတိုင်းဒေသကြီးလွှတ်တော်ကိုဖြစ်ပါတယ်။တိုင်းဒေသကြီးလွှတ်တော်တွေရဲ့လွှတ်တော်ရဲ့သဘောသဘာဝတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တွေရဲ့လုပ်ငန်းဆောင်တာကသူကဟိုပြည်သူတွေကြားထဲမှာအငဲနေနေပြီးတော့ပြည်သူဘာလို့ကျင်လဲဘာဖြစ်ကျင်လဲဘာပြဿနာရှိနေလဲချက်ချင်းဖြေရှင်းပြရတဲ့သူတွေဖြစ်တယ်။အဲအားကြောင့်လဲကျွန်မကကိုယ့်ပြည်သူနဲ့အငဲမပြတ်ထိတွေ့ကျင်လို့တိုင်းဒေသကြီးလွှတ်တော်ကိုရွေးချယ်ပြီးတော့အနမတ်တဲ့အရေးကြီးဆုံးကတော့ပြည်သူကြားထဲကိုဆက်ပါမယ်ပြည်သူတန်နာထောက်ပါမယ်ပြည်သူတွေဖြစ်ချင်တဲ့ဆန္ဒရယ်ကျမလှုပ်ပေးနိုင်တဲ့အရာတွေရယ်ပူပေါင်းပြီးတော့မှကိုစွမ်းညံစွမ်းရှိကြမိဘပြည်သူတွေကိုအလို့ကျေးပြုသွားမှာပါရှင့်ကျေးဇူးတင်ပါတယ်အောင်မြင်ပါလိမ့်ကျေးဇူးပါရှင့်